ပြောင်းရဲ့ဖေကကျွန်တော်ဆက်သွယ်လာတယ်ပေါ့เนาะကျွန်တော်ကပြောင်းရဲ့ဖေဟာပရိုဂျက်စာလုပ်ပြီးရဲ့ဒီကိုရေးစောက်ရဲ့အခွေရူပါတို့ကတရှင်းနေတဲ့တိကျပြူတော့ကျွန်တော်အရင်ကသူနဲ့အခြေစက်စကားပြောဘူးတယ်ပေါ့เนาะအလုပ်ကတော့အခုမှစလုပ်ဘူးတာပေါ့ဆိုတော့ဒီအခေါက်မှာလဲသူကအပြုံးသူကိုယ်တိုင်ရေးထားတဲ့တရှင်းနေတစ်ပုတ်ရှိရပေါ့เนาะဒါပေမဲ့အင်္ဂလိပ်ဆိုလို့ရေးထားတယ်
Yeah, yeah. ကျွန်တော်အရင်အရှေ့ကကျွန်တော်သူ့ရဲ့အရင်ပုံစံမျိုးနားထောင်မှုပါတယ်ဆိုတော့ဒီပုံစံအခုကသူ့ကိုယ်ရေးရလည်းဖြစ်တယ်နောက်ပြီးတော့အင်္ဂလိပ်ဆိုလည်းဖြစ်တယ်ပြီးတော့သူကဂျာမန်သူ့ဖွေကိုယ်ကလည်းပြောရပါတော့အဲ့လိုဗိုလ်ကန်နဲ့ပတ်သက်တဲ့ training နေနောက်ပြီးတော့ဘယ်လိုကွန်မန်နေနေလေးဘယ်လိုကွန်မန်နေနေဟိုပေါ့လူငယ်စံစံတက်လက်တဲ့ဟာပေါ့နားထောင်နေလူတွေသဘောကျမယ်ပုံစံမျိုးလေးဖြစ်နေရဆိုတော့ဟိုအားရပါကျွန်တော်ဒီရတာဟုတ်ကဲ့ဟုတ်ဟုတ်ဟုတ်ကဲ့ကျွန်တော်တို့ကတော့ဟိုအလုပ်ကတော့ဟိုဘယ်လိုကွန်မန်လဲအာဟိုအလုပ်ကျွန်တော်ရှိအလုပ်ရှင်နေလာရင်တော့အလုပ်ကတော့လုံးရတာပေါ့ဘာလို့ဆိုတော့ကျွန်တော်ဒါနဲ့ပဲရက်တည်ခြင
စိတ်ညစ်နေမယ်ဆိုရင်ဒီအချိန်မှာပို့ပြီးတော့ကြာရှုံးမှုကများတယ်ဆိုတော့အားကြောင့်မလို့အဲဘယ်လိုခေါ်မလဲစိတ်ကိုပျော်တတ်နိုင်ဆုံးပျော်ထားပြီးတော့အလုပ်တွေကိုမပြီးပြအောင်လုပ်ဖြစ်ပါတယ်ဟုတ်ဟုတ်အဲတချမ်းဆိုတဲ့အရာတော့အားလုံးကတော့ပျော်ကျင်ကြတာပဲဒါရိုးရာဒလိဆိုတော့ပြီးတော့ပူတဲ့ຢာဒီမှာရေးထိလိုက်ရတဲ့အရာသာအရန်ဟိုကောင်းတယ်ပေါ့နော်ဆိုတော့ဒါမျိုးတွေပုံမှန်ဖြစ်ရတာကြာပြီဆိုတော့ကျွန်တော်ကိုယ်တိုင်လူငယ်တယောက်ဖြစ်တဲ့ကြောင့်မလို့ဝမ်းနေပေါ့နော်ဝမ်းလဲနေပြီးတော့ကျွန်တော်ကတော့ထားပါတော့အသက်ရွယ်ပိုင်းညတစ်ခုရောက်သွားတာဆိုတော့အဲကျွန်တော်လူငယ်3 5နှစ်ကဟိုဟာပေါ့ပျော်ခဲ့ရအချိန်တွေရှိတယ်ဒါပေမဲ့အခုမှဟိုဟာဟိုဟာဆယ်နှစ်အောင်ကစားရေးနောက်ပြီးတော့လူငယ်တွေအတွက်ကတော့အရင်ဝမ်းနေကြကောင်း3နှစ်တောင်မှဖြစ်သွားပြီဆိုတော့လေအဲ့လိုမျိုးပေါ့ဆိုတော့စိတ်မကောင်းဘူးဗျာဟိုကျွန်တော်ကိုယ်တိုင်မပြောရတာထက်အဲ့လိုမျိုးလူငယ်တွေသူတို့အတူအချိန်ကြီးနှောင့်နှေးရတယ်ရောနောက်ပြီးတော့အဓိကကတော့အဲ့ဒီဟိုပါပေါ့ဟိုသူတို့တို့ကဒီကြံဆိုတဲ့အရာသာကိုမရလိုက်ရတဲ့ဟာကိုတော့စိတ်မကောင်းဖြစ်ပါတယ်ဟုတ်ကဲ့အဲကျွန်တော်နဲ့ဒီပြုံးမြတဲ့နေရာဒါပထမဆုံးစပြီးတော့ဖန်တီးပြတဲ့တခြင်းလေးဖြစ်တဲ့ကြောင့်မလို့ထူးခြားမှုတစ်ခုရှိရဲ့တခြင်းလေးဖြစ်ပါတယ်ပြီးတော့သူကိုယ်တိုင်ရေးတာဖြစ်တဲ့ကြောင့်သူ့ရဲ့ဘဝမှာသူကိုယ်တိုင်ရေးတဲ့ပထမဆုံးတခြင်းလို့လည်းပြောလို့ရမှထင်တယ်ထွက်တဲ့ထဲမှာပေါ့နော်ဆိုတော့ဟိုဘယ်လိုပဲဖြစ်ဖြစ်သူကိုယ်တိုင်တော်တော်လေးကြိုးစားထားတယ်ကျွန်တော်လည်းသူနဲ့ live ဖတ်ဆုံးဖြစ်အောင်ဟို music video အစားနောက်ပြီးတခြင်းရဲ့တီးလုံးပုံစံအစားစဉ်းစားပြီးတော့တိခတ်ထားတဲ့ကြောင့်မလို့သဘောကျမယ်လို့မျှော်လင့်ပါတယ်ပြီးတော့နောက်တစ်ခုကဘယ်လိုခေါ်မလဲတခြင်းဟိုနားထောင်ကြည့်ရတယ်သူဘယ်လိုဖြစ်သွားသူ့ရဲ့ talent ပေါ့နော်ဘယ်လောက်ပြောင်းလဲသွားတယ်ဘယ်လောက်ထိကြိုးစားလာလဲဆိုတဲ့ဟာကိုမြင်မယ်လို့ကျွန်တော်ထင်မိပါတယ်ဆိုတော့အားလုံးအားပေးကြပါလို့ပြောမြတ်တယ်ဟိုလည်းကျွန်တော်တို့လည်းပြနိုင်စောင့်ခြင်းတွေလုပ်နေပါတယ်လို့ဆိုတော့ဟိုဘယ်လိုခေါ်မလဲအားလုံးဟိုအဆင်ပြေသွားတာလည်းမြင်နေပါတယ်လို့ဟုတ်ကဲ့ပါကျေးဇူးပါ